โบลิสตันခင်ဗျာခင်ဗျားတို့ရဲ့ဒီဒူလာခေရတတ်မှာ6ရက်လက်ငင်းနေတာဗောလေစီးရနိုင်ငံရေးနဲ့လူတို့ရဲ့အခြေအနေလေးကိုရန်သူအခြေအနေလေးကိုပြောပြပေးလို့ရမလားအဲ့နည်းနဲ့ပြောပြနိုင်တာကတော့အခုကျွန်တော်ခရိုင်အတွင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ခရိုင်ဒီအစည်းအဝေးအနေနဲ့လှုပ်ရှားဆောင်ရွက်မှုတွေပေါ့နော်ဒါကလည်းကျွန်တော်တို့ဒီဟာတပ်ပကအနေနဲ့ဆိုရင်တော့တပ်မှ6လို့ခေါ်ပြီးတော့အဲခရိုင်အနေနဲ့ဆိုတော့ဒူပလီယာခရိုင်လို့ခေါ်တယ်ဒီနေရာမှာအဲကျွန်တော်တို့ရဲ့ဒီအဖွဲ့အစည်းအနေနဲ့လှုပ်ရှားတာကတော့လူစုထဲမှာကျွန်တော်တို့အနေနဲ့ကဥစ္စာပေါ့ကျွန်တော်တို့ကျန်စီယိုရဲ့ဒီလှုပ်ရှားဆောင်ရွက်မှုတွေပေါ့အဲဒီအခုလက်ရှိအုပ်ဆိုးနေတဲ့ဒီနာဖအစိုးရရဲ့အုပ်ချုပ်မှုတွေအဲလှုပ်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မာယွန်းမှုတွေဒါဒီလိုရှိနေတဲ့အပေါ်မှာတခြားလုံးပေါ့ကျွန်တော်တို့ပြည်သူတရားလုံးကျွန်တော်ကရင်အပါဝင်ပြည်သူတရားလုံးကပြိနေခံနေရတဲ့အပေါ်မှာကျွန်တော်နေနေတာဟုတ်ဟိုလုံလမ်းစဉ်လုပ်ငန်းစဉ်တွေချမှတ်ပြီးဆောင်ရွက်တယ်ဒီထဲမှာကျွန်တော်စီရင်ဌာနအနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီလူငယ်အစည်းအရုံးခရီးလူငယ်အစည်းအရုံးခရီးမျိုးသမီးအစည်းအရုံးနေအဲ့ဒါကိုကျွန်တော်နေစင်းပြီးလူထုထဲမှာဒါတွေရှင်းပြတင်နန်းနေပေးတယ်ပေါ့ဒါပေးပြီးတော့ဒါအဲ့ဒီလုပ်ငန်းစဉ်တွေချပြီးဆောင်ရွက်သွားတယ်ဒါတင်နန်းနဲ့ပတ်သက်တာအော် now ဒီစီရင်နဲ့ပတ်သက်တာတွေကြတော့ကျွန်တော်တို့ဒီနေမြေမှာဆိုလို့ရှိရင်ကျွန်တော်တို့တပ်မ6ကတပ်မှုတပ်သားတွေရဲဘော်တွေအားလုံးကတော့ဒီဝင်ရောက်လာတဲ့နှာအဖတပ်အဲ့ဒါပြင်ဟိုသူတို့နဲ့အပေါင်းအဖော်တွေဖြစ်တဲ့ဒီ DKPA တို့ KPF တို့အဲ့ဒါတွေဟိုဆိုလို့ရှိရင်လည်းဒါလိုအပ်တယ်လို့တိုက်ပွဲဝင်တာပေါ့နော်ဒါကျွန်တော်တို့အဲ့ဒီလိုတိုက်ပွဲပေါ်ထုတ်မှုတွေကိုတော့ကျွန်တော်တန်းနိုင်ကိုကြိုးစားပြီးလုပ်အဲ့ဒါကျွန်တော်တို့ရဲ့ကေနီရဲ့လှုပ်ရှားမှုအခြေအနေတွေပေါ့ဆိုတော့တခုရှိတာကတော့ဒီနှစ်မှာနာဖကအဲသူတို့ကိုယ်တိုင်ရဲ့လှုပ်ရှားမှုထက်စာရင်သူတို့ကဒီသူတို့ရဲ့ဟိုလက်ကင်တုပ်တွေဖြစ်တဲ့ဒီ DKPA နဲ့ KPF တွေကိုအသုံးချတာတော့များတယ်ဆိုတော့အဲ့ဒီအပေါ်မှာကျွန်တော်တို့အနေနဲ့ကတော့သူတို့လှုပ်ရှားမှုတွေအလိုက်ပေါ့နော်နောက်တစ်ခုကလည်းသူတို့ကိုယ်တိုင်ကိုလည်းပဲကျွန်တော်တို့ကတိုက်ပွဲဆင်တာတွေရှိတယ်တိုက်ပွဲဖော်ထုတ်မှုတွေရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီနာဖရဲ့အခြေအနေဘက်ကကြည့်မယ်ဆိုရင်တော့သူကတော့ဒီ2030ရွေးကောက်ပွဲအဲလုပ်မယ်ဆိုတဲ့ပုံမှာရှေ့တန်းတက်တည်းရဲ့လှုပ်ရှားမှုကတော့အဲနည်းနည်းလောက်ရှားမှုတိတ်တော့မရှိလာဘူးပြအခုအချိန်ဒီမှာလေအဲ့ဒါသူတို့အတော်တန်ဒါနည်းမျိုးဒီခုနပြောတဲ့သူရဲ့လက်ကန်တုတ်တွေနဲ့ထိန်းထားတယ်သူကိုယ်တိုင်ကအရန်ပငန်ရန်ကလဲတဲ့အပေါ်မှာတော့တိုက်ပွဲတွေပဲဖြစ်တာရှိတယ်ကျောင်းနဲ့အဲ့သူတို့ကတော့အထူးသဖြင့်ကတော့ကျောင်းနဲ့ဆိုလို့ရှိရင်ဒီအနန်းကွင်းလိုမျိုးမှာပြူပါဆိုင်တယ်ဒါကြိုက်တုံလိုနေရာမျိုးမှာသူတို့ပြူပါဆိုင်အဲ့သူတို့တက်အတီးပြီးကတော့ဒါတော့နေဇတ်တွေအထူးပေါ့အဲ့ဒါသူစကန်းခြေကုပ်စကန်းနေယူထားပြီးတော့သူကကျွန်တော်တို့အဲ့ဒါပိတ်ဆိုးတဲ့ဘောကြီးတော့ရှိတာပေါ့အဲ့ဒါသူရဲ့လှုပ်ရှားမှုတွေပေါ့ဒါသူရဲ့အုတ်ချုပ်ရေးရန်တရားကြအောင်ဟောကသူတို့ကလည်းလက်လမ်းမီအောင်တော့မချုပ်နိုင်ဘူးပေါ့ဒါပေမဲ့တော့သူတို့အဲ့လိုအတွက်ကြိုးစားနေတယ်သူတို့ရဲ့ဟိုပါပေါ့ဒီရကျက်အထားမြောက်အောင်သူတို့လှုပ်ဆောင်နေကြတယ်နောက်ဒီဒါသူရဲ့လုပ်ငန်းစဉ်ပေါ့နော်ကျွန်တော်တို့ဒီအမျိုးသားတွေပျောက်ဆုံးသွားဖို့အနေနဲ့စိုးမိုးနိုင်ဖို့သူကဒါသူလုပ်ဆောင်နောက်သူ2030အောင်မြင်ဖို့ပေါ့သူကလူတို့အခြေအနေနဲ့ကြပြန်တော့လူတို့ကတော့သိတဲ့အတိုင်းပဲဗျဒီသူတို့တစ်ချက်လုံးကတော့ဒါဒီဗမာပြည်ရဲ့ပြည်တွင်းစစ်ကြီးကတစ်ချက်လုံးဖြစ်နေတဲ့ပုံမှာအဲကြေးရွာတွေကဒါတိုက်ပွဲတွေဖြစ်ပြီးလောင်းအပေါ်တာဆွဲခံရနောက်ဒီအခုလက်ရှိမှာဆိုတော့တိုက်ပွဲတွေများများဆဆမဖြစ်ပြင်မဲ့လည်းပဲဒီသူတို့ရဲ့တက်ဆွဲထားတဲ့စခန်းတွေမှာဆိုလို့ရှိရင်ဒေသမှာရှိနေတဲ့သူတို့ဝင်းကျင်ကြေးရွာတွေကိုဒါပေါ်တာတွေခေါ်တယ်ပေါ်တာတွေခေါ်တယ်ဆိုတာဒီကိုဟိုအခုဒီပေါ်တာမျိုးတော့သူတို့ရှောင်တာပေါ့ဒါမဲ့တော့အဲ့ဒီစခန်းတွေခြေကုပ်စခန်းတွေကို
နှစ်စဉ်နှစ်တိုင်းပြုပြင်ရတာလည်းရှိတယ်အဲဒီခါမှာသူတို့ဆက်သွယ်ညောင်းနေသူတို့အတွင်းစီမကြတဲ့အပြင်ကဆက်သွယ်ညောင်းနေနောက်ပြီးတော့ဒီအဲစခန်းနေပြင်တဲ့ခါမှာအိမ်ဖက်တွေဝါးတွေအဲတစ်တွေအဲ့ဒါတွေသူတို့ကတရွာကိုဘလောက်အဲအဲ့လာမျိုးပစ္စည်းနဲ့မရဘူးဆိုရင်ဒါငွေကြီးနဲ့ငွေကြီးနဲ့သူကအဲ့လိုမျိုးအဲသူကမှားတယ်အဲ့လိုမျိုးတွေနဲ့ဒါလူတို့နိစ္စရာကရှေးရွာကလူတို့တွေကိုအဲ့လိုမျိုးတွေဟိုပါပေါ့စင့်ခေါ်တာပေါ့အဲ့လိုမျိုးရှိမှားတယ်ပေါ့အဲတော့ဒီလူတို့တွေနဲ့ကတော့အဲ့ဒီနာဖားရဲ့နှစ်ခုမှုအနီးပုံပုံခံစားနေရတဲ့အနေအထားမျိုးတော့ရှိတာပေါ့အော်ကျွန်တော်ထပ်မိမယ်ဒီတက်မှာ6ပါဟိုနာဖတ်တက်ရင်ဘယ်နှရင်းလဲနောက်ပြီးတော့အဲ့မှာ DKB နောက်တော့ KB ပေါ့အဲ့မှာဘလောက်လောက်ရှိလဲဒီနာဖတ်တက်ရင်းတွေအနေနဲ့ကတော့ဒါအပြောင်းလဲရှိတယ်ကြာသူတို့ကနောက်ပြီးတော့တောင်းလဲမှုအချိန်ကအရင်အလိုမျိုးပုံမှန်မရှိတော့ဘူးအဲ့သူတို့ကဒီတိုက်တုံမှာအခြေဆိုင်တဲ့တက်တွေနောက်ဒီအနံခွဲမှာအခြေဆိုင်တဲ့တက်တွေကဒါသူတို့ကဟိုလိုအပ်ရင်သူတို့အခြေအနေအနေထားပေါ်မှာသူတို့က3လတန်တီ4လတန်တီအဲ့လိုမျိုးပေါ့အရင်အလိုမျိုးတိတိကျကျတတ်မှတ်တာမျိုးမဟုတ်တော့ဘဲနဲ့ဒါအဲ့ဒါပြောင်းလဲရှိတယ်ဆိုတော့အဲ့ဒီကြိုက်တုံအခြေဆိုင်တဲ့တက်တယ်ဆိုလို့ရှိရင်အဲကျွန်တော်ကတက်နံပါတ်ကိုတိကျမပြောတာဘာမှမဟုတ်အမြဲတမ်းပြောင်းလဲတယ်ပြောင်းလဲတော့အဲ့ဒါပြောင်းလဲတဲ့အနေထားကိုချက်ချင်းချက်ချင်းမသိနိုင်ဘူးလေအဲ့ဒါကြောင့်မပြောချင်ဘူးအော်အခုသူတို့တက်တွေကိုပဲမှာဖြန့်လဲဆိုလို့ရှိရင်ဒီအစင်းနော်ဒီလိုပိုင်ခလိုင်းနော်ဒီထိရပေါင်းအဲဒီလိုဟာမျိုးတွေနောက်တော့ဒီအဲ့ဒီအနံကွင်းမှာအခြေဆိုင်ပြီးဆိုလို့ရှိရင်လည်းဒီတင်းမင်းတမန်လမ်းမကြီးပေါ့ဆရာသုံးစီကြီးသွားတဲ့လမ်းကြောင်းတွေမှာအဲဒီအပလုံတက်တွေအဲ့လိုနေရာမျိုးတွေမှာသူတို့ဆိုင်အဲ DGB တို့ဒီ KPF တို့ကြတော့DKB KPF ကြတော့အခုကဒီ KPF ကတော့ခေါင်းဆောင်အပြောင်းလဲတွေရှိတယ်အခုသူတို့ BGF ဖွဲ့တဲ့ကာလပေါ့အဲ့ဒီခါမှာအခုဆိုလို့ရှိရင်ဒါအဲသူတို့တက်ကိုအတိကြတော့မထားဘူးဗျ။ရာသုံးစုမှာအရင်ကဘိုလေးဝါတာဝန်ယူပြီးမှအခုကတော့အဲသူတို့ပြောင်းလဲဖွဲ့စည်းလိုက်တဲ့ပုံမှာဘိုလေးဝါတော့မရှိတော့ဘူး။အဲ့ဒီမှာအခုကသူတို့ရဲ့တက်ရင်သုံးရင်ပေါ့အခုကတော့အတိအကျတော့မသိရတော့ဘူးเนาะတန်ရင်သုံးရင်တော့ဘိုလေးဝါဘုရားသုံးခုမှထိုင်တယ်အဲဒီမက်ထရော့ဆိုတဲ့အောင်ချမ်းသာဆိုတဲ့ယောက်မှကြတော့